ตู้เนี่ยปอได้ลักษณะอย่างเนี่ยอัตถิชุลันเจ้าเนี่ยสายเนี่ยลักษณะนี้อยู่เว้ยพระเดชช่องซุ้มเว้ยอัตถิชุจังสรุปบ่าวกากวยมาเลยอัตถิชุเนี่ยเตียงเนี่ยเตียงอัตถิชุราฮะนี่อยู่อัตถิชุลันเจ้าอันนี้กูไหนเอออัตถิชุลันเจ้ากูไม่หาเว้ยนี่เลยก็สิมาลาเนี่ยรู้ตาลุยไม่เอาเนาะเลยอ่ะดีบ่ดีเพี้ยนเนี่ยตู้เนี่ยตู้เนี่ยชุราเอามาลาเนี่ยเปียวลุไม่เอาตู้ เออพอเราเล่าจำเลยอะไรดีกูกากูไปบ่เนาะถ้าเอาพ่อแม่มาแม่มันเดี๋ยวเยี่ยจีเนาะจะมาเรื่องกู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 ยูไซมากูเช็ดได้ดูดีกูพยายามมีเรื่องกูยูไซหน่อยไหมกูไม่ใช่เรื่องกูไม่ดูว่ากูยูไซลงไม่เอาไม่เป็นไรก็กูอย่างกูยูไซบ่เยี่ยจีกูมีตาสูกูยูไซอ่ะทั่วทุกอันนี้เวชมาเรื่องพี่ดูดีแต่เนี่ยเนี่ยเสียงเราเล่าอะไรไปเล่ามาเปลี่ยนมาทั่วทุกเรื่องไม่เอาไม่ประสานมาชาร์ดูไม่เอาสาวตัวบุญดีแต่เนี่ยกงชาอีพยายามไม่ดู
င်ထားလို့မရဘူးပေါ့နော်သူတို့သစင်စင်သူများတွေကိုပေးရမယ်ပေးတိုင်းတဲ့အသိပညာကိုပေးရမယ်အဲ့ဒီအချိန်မှာအရှေ့ကြီးသူတို့ဒါဟာဝူရန်ဗိုင်းရပ်စ်ဘာလို့ပြောနေလို့လဲနားမထောင်နိုင်ဘူးကျုပ်ကကုံသွားထမ်းအောင်ပဲခမားဝူရန်ဗိုင်းရပ်စ်လာမပြောနေတဲ့အောင်သူတို့ဖြစ်သွားနိုင်တော့အမြဲအရေးကြီးတာတွေပြောနိုင်ဘူးအရေးကြီးရယ်ပေါ့နော်အဲ့တော့ဥပမာလက်သူတို့ဆိုလို့ရှိရင်ကျမတို့ကဘာကြောင့်လက်စေးခိုင်းနေရခုနပြောတဲ့နှာစီချောင်းဆိုးတယ်ဖျားတယ်နှာစီချောင်းဆိုးလို့ရှိရင်အဲ့ဒီကနေတော့ခြိလိုက်တဲ့ဟာတွေကဒီလိုမျက်နှာချင်းဆိုင်မှာကူးတိုင်တွေတွေအခုတချို့သောသူများမတ်စတာထားရပေါ့နော်အဲ့လိုတတ်မယ်ပေါ့အဲ့တော့ဘတ်ကားတွေကျမတို့ကနေ့စဉ်စီးနေရတယ်ပေါ့နော်ဘတ်ကားတွေစီးရတဲ့အခါမှာတလောက်တိုးကျိတ်ကျက်ပြီးတော့စီးနေရအောင်ကျမတို့လည်းကိုတွေ့စီးရပြီးပါတွေ့ဘူးပါတယ်ပေါ့နော်အောက်ကကျမထိုင်နေရတယ်ဆိုတော့မတည့်ရနေရတဲ့လူကသူ့ဘာသူမကျင်တဲ့သူ့ကိုခြိချလိုက်တယ်အောက်ကိုနော်ဘာတတ်နိုင်သေးလဲအောက်ကကိုရထိုင်နေတဲ့လူပေါ့နော်အဲအဲ့လိုမျိုးတွေလည်းအများကြီးကြုံတွေ့ရတယ်ပေါ့နော်တားစီးချောင်းဒီလိုနှာချီရဲလိုချောင်းဆိုးတယ်လို့အဲဒီပေါ်တွင်ပါလဲဒီလိုဘတ်နှကောင်းစီတတ်ထားတာအရေးကြီးတယ်ပြီးတော့သူတို့ချီထားတွေကနေပြီးကြတဲ့ဘတ်ကားပေါ်မှာလက်မကင်ဘူးဆိုရင်ပြုတ်ကြပါပဲကားထဲမှာကိုင်းရပါပဲသူတို့ချီထားတဲ့နှာချီချောင်းထုတ်ထားရင်ကိုလည်းကိုင်းရပါပဲเนาะအဲ့ခါကျတော့လက်ဆေးဖို့လိုလာတယ်ပေါ့ဟုတ်လားဘတ်ကားစီးရဲ့ခီးတယ်မှာဒါအရေးကြီးရယ်ပေါ့အိမ်ပြန်သွားလို့လက်ဆေးဖို့လဲဆက်ပြားရလဲဟိုဝယ်နိုင်အောင်သူတို့စူးစမ်းမှာပေါ့နော်ပို့တော့အနည်းဆုံးဆက်ပြားနဲ့ဆင်းနိုင်အောင်တော့စူးစမ်းပါပေါ့နော်ဒါဆိုကျွန်မအများကြီးပဲဟိုးအရင်ရှင်တွေတော့လိုက်ကြည့်ပြီးဆက်ပြားမရှိရဲ့အိမ်နေဆက်ပြားတော့တေးတေးလေးနဲ့လောရတဲ့လူတွေဘယ်လိုဖြစ်ဖြစ်ကိုယ်အသက်နဲ့ရင်ဆိုင်ရပြီဆိုရင်တော့လက်ကိုတော့တန်ရှင်းအောင်အပြင်းပြန်လာရင်ဆေးရတော့လောရမယ်ကွန်ကာ Facebook တွေပါတယ်ပြောတယ်ဗျာလူတယောက်ဟာကိုယ့်လက်ဟာအလကားနေတော့ကိုယ့်ပြင်တာကိုဟိုပုတ်ဒီပုတ်နေတာတနင်္ဂနွေ26ချိန်လောက်ပုတ်တယ်ဆိုတော့ကိုယ်သာမသိလိုက်ဘူးပုတ်မိတာကြီးအများကြီးပဲပေါ့နော်ဒါကူးဆက်နိုင်တာကြီးအများရှိရောအဲ့တော့ဒီလက်ဆေးရယ်ဆိုတာလဲအသေးမွားလေးလို့ထင်ပေမဲ့တကယ်ကိုပဲယောဂတွေအကုန်ကာကွယ်နိုင်တယ်ပေါ့နော်CFAM, caring for well-being.